ဩဂတ်စ်လ24ရက်နေ့ကစလို့ရခိုင်ပြည်နယ်စစ်တွေမြို့ကနေပြည်တွင်းကူးစက်မှုတွေစတင်တွေ့ရှိလာပြီးနောက်ဩဂတ်စ်လ24ရက်နေ့မှာတော့ရောင်းတိုင်းဒေသကြီးမှာပြည်တွင်းကူးစက်မှုပြန်လည်တွေ့ရှိလာခဲ့ရပါတယ်။ အဲ့ဒီ26ဦးထဲမှာတော့ပြပပြန်10ဦးပါရှိပြီးစစ်တွေမျိုးကပြန်လာသူကတော့10ဦးပါဝင်နေရပါအတီးပြုတ်လူနာနဲ့ထီထွေမီလို့ကူးစက်ခံရသူကတအူးပါဝင်ပြီးယောဂါဘိုးကူးစက်ခံရသူနဲ့ထီထွေမှုမရှိပြပခီးသွားရာဇဝင်မရှိစစ်တွေမျိုးကိုလည်းခီးသွားရာဇဝင်မရှိပဲကူးစက်ခံရသူကတော့6ဦးရှိနေရပဲဖြစ်ပါတယ် ယောဂါဘိုးကူးစက်ခံရသူတွေအနေနဲ့မြို့နယ်တွေကတော့ကမာရွတ်၊တာမွေ၊တောင်တကုန်းမြောက်ကလာ၊အင်းစိန်၊ရွှေပြည်သာ၊ဒဂုံစိတ်ကန်းတလား၊တာကေတာ၊တန်လင်း၊မယန်းကုန်း၊ရန်ကင်းနဲ့တင်ကန်းကျွန်းတို့ဖြစ်တဲ့ကြောင်းကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ပိုးတွေ့ရှိရဲ့သက်ဆိုင်ရာမြို့နယ်တွေရဲ့လမ်းတွေကိုအဝင်ထွက်ကန့်သတ်ထားပြီးထိတွေ့မိသူတွေကိုလည်း stay home ဒါမှမဟုတ် quarantine scenario ကိုပို့ဆောင်ထားကြပါတယ်။ ပြည်သူတွေအနေနဲ့အစိုးရမလိုမို့ကျူးနယ်ကျူးခက်ခွာနေဖို့လက်ဆေးဖို့နဲ့နှာခေါင်းဆီးမတ်တပ်ဖို့ကိုလည်းအစိုးရကတိုက်တွန်းထားပါသေးတယ်။မြန်မာနိုင်ငံမှာကိုဗစ်အတည်ပြုလူနာဟာဒီနေ့မနက်ထုတ်ပြန်ချက်အရ949ကိုဒီရှိနေပြီးပိုကင်းဆင်သူကတော့352ဦးထိရှိလာပြီပဲဖြစ်ပါတယ်။